မြန်မာကကိုစတင်သင်ကြားရမယ်ဆိုရင်စနစ်တကျကပြတတ်ရန်အတွက်အခြေခံကဗျာလို့အကကိုစတင်သင်ကြားရမှာဖြစ်ပါတယ်။အခြေခံကဗျာလို့အကကိုကပြနိုင်ဖို့အတွက်ပထမဦးစွာဂဝင်နေထားကိုယူရမှာဖြစ်ပါတယ်။ဂဝင်နေထားယူဖို့အတွက်ဖနှောင်းတစ်ခုအကွာဝေးကိုတထွာယူရမှာဖြစ်ပါတယ်။ဆက်လက်ပြီးခြေပြားနှစ်ခုအကွာဝေးကိုထွာဆိုင်ယူရမှာဖြစ်ပါတယ်ဆက်လက်ပြီးဒုနှစ်ခုအကွာဝေးကိုတထောင်ယူရမှာဖြစ်ပါတယ်ဆက်လက်ပြီးလက်နှစ်ဘက်ကိုခါးကြောရုံမှာထောက်ပြီးတော့ခါးကိုရှေ့သို့တွန်းထားရမှာဖြစ်ပါတယ်မြန်မာကကိုစတင်သင်ကြားတဲ့အခါမှာနီးစနစ်ကြတက်မြောက်ဖို့အတွက်ဆိုလို့ရှိရင်အခြေခံကဗျာလို့အကကိုစပြီးတော့သင်ကြားမှာဖြစ်ပါတယ်မြန်မာကမှာအခြေခံကကွင်ရှိပါတယ်အမျိုးသမီးအခြေခံကကွင်ခင်းမယ်ဆိုလို့ရှိရင်ဖနှောင်းနှစ်ခုကြားအကွာဝေးတမိုက်ထားမှာဖြစ်ပါတယ်တမိုက်ပါဖနှောင်းနှစ်ခုကြားမှာထည့်ပြီးတော့တိုင်းရမှာဖြစ်ပါတယ်ခြေပြားထိတ်နှစ်ခုကြားအကွာဝေးရတော့တထွာတမိုက်ဖြစ်ပါတယ်တထွာတမိုက်ပါခြေပြားထိတ်နှစ်ခုကြားကိုဝင်အောင်တိုင်းရမှာဖြစ်ပါတယ်ဒူးနှစ်ခုကြားအကွာဝေးကတောင်စုပ်ဖြစ်ပါတယ်တောင်စုပ်ပါဒူးနှစ်ခုကြားမှာတိုင်းမှာဖြစ်ပါတယ်လက်ဝါးနှစ်ဖက်ကိုလက်မနှစ်ခုထိထားပါမယ်ခါးပေါ်ကိုထောက်ထားရမှာဖြစ်ပါတယ်အဲလက်မလေးနှစ်ခုကထိထားပြီးတော့ခါးကိုတွန်းနှလိုက်တဲ့အခါမှာမြန်မာအခြေခံကကွင်ပုံစံဖြစ်ပေါ်လာမှာဖြစ်ပါတယ်မေထုကကိုကပြရတွင်မူလပုံစံမှာညာဘက်ချမ်းသို့ပထမစီးတွင်မေးကိုထိုးရပါမည်ဝါတွင်မူလပုံစံပြန်ယူရပါမည်ဒုတိယစီးတွင်ဘဲဘက်သို့မေးကိုထိုးရပါမည်ဝါတွင်မူလပုံစံပြန်ယူရပါမည်မေထုကကိုကြပြလွတ်ဒိုးစစ်ဖြင့်ရှေ့ဝါကပြပါမည်မေးထိုးကကိုစတင်လေ့ကျင့်တဲ့အခါမှာပထမစီးမှာခေါင်းကိုဘယ်ဘက်ကိုဆောင်းပြီးတော့ညာဘက်ကိုမေးထိုးရပါမယ်ဝါမှာမူလပုံစံပြန်ယူရပါမယ်ဒုတိယစီးမှာခေါင်းကိုညာဘက်ကိုဆောင်းပြီးတော့မေးကိုဘယ်ကိုထိုးရပါမယ်ဝါမှာမူလကွင်ပုံစံပြန်ယူရပါမယ်မေးထိုးအကကိုကြပြလွတ်ဒိုးနဲ့ရှစ်ဝါကပြမှာဖြစ်ပါတယ်အခြေခံကဗျာလို့အကကိုစပြီးကပြနိုင်ရတဲ့အတွက်ခေါင်းဆောင်အကကိုလေ့ကျင့်ရမှာဖြစ်ပါတယ်ခေါင်းဆောင်ကမှာပထမစီးမှာခေါင်းကိုညာဘက်သို့စောင်းရမှာဖြစ်ပါတယ်ဝါမှာခေါင်းကိုတဲ့တဲ့ပြန်ကြည့်ရမှာဖြစ်ပါတယ်ဒုတိယစီးမှာခေါင်းကိုဘယ်ဘက်သို့စောင်းရမှာဖြစ်ပါတယ်ဝါမှာခေါင်းကိုပြန်တဲ့မှာဖြစ်ပါတယ်ဒါကြောင့်ခေါင်းဆောင်ကကိုကပြတဲ့အခါမှာဝါရှစ်ဝါကပြမှာဖြစ်ပါတယ်ခေါင်းလေးကျင့်ငယ်ကိုစတင်တဲ့အခါမှာ
ခေါင်းဆောင်အကကိုစပြီးတော့လေ့ကျင့်မှာဖြစ်ပါတယ်အဲ့လိုလေ့ကျင့်တဲ့အခါမှာပထမစီးမှာခေါင်းကိုညာဘက်ကိုစောင်းချရပါမယ်ဝါမှာရှေ့တက်တက်ပြန်ယူပါမယ်ဒုတိယစီးမှာခေါင်းကိုဘယ်ဘက်ကိုစောင်းချရပါမယ်ဝါမှာရှေ့တက်တက်ပြန်ယူပါမယ်ကြပြလွတ်ကောက်ကတဲ့အခါမှာရှစ်ဝါကပြလေးရှိပါတယ်ဒါကြောင့်ကြပြလွတ်ဒိုးစစ်ကလေးနဲ့ခေါင်းဆောင်အကကိုရှစ်ဝါကပြမှာဖြစ်ပါတယ်ခေါင်းလှည့်အကောက်ကိုလေ့ကျင့်တဲ့အခါမှာပထမစီးမှာညာဘက်သို့ခေါင်းကိုလှည့်ရမှာဖြစ်ပါတယ်ဝါမှာခေါင်းကိုရှေ့တက်တဲ့သို့ပြန်တက်ရမှာဖြစ်ပါတယ်ဒုတိယစီးမှာခေါင်းကိုဘယ်ဘက်သို့လှည့်ရမှာဖြစ်ပါတယ်ဝါမှာခေါင်းကိုရှေ့သို့တက်တဲ့ပြန်လှည့်ရမှာဖြစ်ပါတယ်ခေါင်းလှည့်အကောက်ကိုလည်းဝါရှစ်ဝါကပြမှာဖြစ်ပါတယ်ခေါင်းလှည့်အကကိုကပြတဲ့အခါမှာပထမစီးမှာခေါင်းကိုညာဘက်ကိုလှည့်လိုက်ပါမယ်ဝါမှာရှေ့တက်တက်ပြန်ကြည့်ပါမယ်ဒုတိယစီးမှာခေါင်းကိုဘယ်ဘက်ကိုလှည့်ပါမယ်ဝါမှာရှေ့တက်တက်ပြန်ကြည့်ပါမယ်ကြပြလွတ်ဒိုးစစ်နဲ့ရှစ်ဝါကပြမှာဖြစ်ပါတယ်ခေါင်းငုံမော့အကကိုကပြရတွင်မူလပုံစံအနေထားမှာပထမစီးတွင်ခေါင်းကိုအောက်သို့ငုံရပါမည်ဝါတွင်မူလပုံစံပြန်လည်ထားရှိရပါမည်ဒုတိယစီးတွင်ခေါင်းကိုအပေါ်သို့မော့ရပါမည်ဝါတွင်မူလပုံစံနေရာသို့ပြန်လည်၍ထားရပါမည်ခေါင်းငုံမော့အကကိုကြပြလွတ်ဒိုးစစ်ဖြင့်ရှေ့ဝါကပြပါမည်ခေါင်းငုံမော့ကကိုစတင်လေ့ကျင့်တဲ့အခါမှာပထမစီးမှာခေါင်းကိုငုပ်ရပါမယ်ဝါမှာမူလပုံစံပြန်ယူပြီးမေးထိုးရပါမယ်ဒုတိယစီးမှာခေါင်းကိုမော့ရပါမယ်ဝါမှာမူလပုံစံပြန်ယူပြီးမေးထိုးရပါမယ်ခေါင်းငုံမော့အကကိုကြပြလွတ်ဒိုးနဲ့ရှစ်ဝါကပြမှာဖြစ်ပါတယ်ခေါင်းလေးကျင်ငန်း၄ခွက်ကိုတစ်ဆက်တည်းကပြပါမည်မေထိုခေါင်းဆောင်ခေါင်းလှည့်ခေါင်းငုံမော့အခြေခံခေါင်းတင်တဲ့၄ခွက်ကိုပေါင်းပြီးတော့ကပြမှာဖြစ်ပါတယ်
ဒီလိုကပြတဲ့အခါမှာကောက်ွက်တစ်ခွက်ကို8ဝါးစီကပြမှာဖြစ်ပါတယ်မေးထိုးခေါင်းဆောင်ခေါင်းလှည့်ခေါင်းငုံမော့အခြေခံခေါင်းတင်တဲ့၄မျိုးကိုအမျိုးသားအမျိုးသမီးပေါင်းပြီးတော့ကြပြလွတ်ဒိုးစင်နဲ့ကပြမှာဖြစ်ပါတယ်ဒီကမှာလည်းကောက်ွက်တစ်မျိုးကို8ဝါကပြမှာဖြစ်ပါတယ်မေးထိုးခေါင်းဆောင်ခေါင်းလှည့်ခေါင်းငုံမော့